အခုပြောမှာတော့ Microsoft Excel မှာ COUNTIF နဲ့ A formula နဲ့နှစ်ခုပေါင်းဆက်ပြီးတွက်တဲ့နည်းလေးပြောမှာဖြစ်ပါတယ်။ဒါကတော့ရှေ့သင်ခန်းစာမှာတွက်ခဲ့တဲ့ဒါ COUNTIF formula သုံးပြီးတော့ဒါတယောက်ချင်းစီရဲ့အောင်တဲ့ဘာသာတွေကြားတဲ့ဘာသာတွေအရေးအတွက်လေးကိုတွက်ထားတာပေါ့နော်။ကဲဒီတစ်ခါကျတော့ A formula ကိုသုံးပြီးတော့ကျတော့ဒီစာမွေးအောင်တာတွေကြားတာတွေကိုစာသားလေးနဲ့ဖော်ပြပေးမှာပါ။ A formula ကတော့ဘယ်နေရာမှာသုံးလဲဆိုရင်တော့ပေါ့နော်အခြေအနေတစ်ခုနဲ့ကိုက်ညီမှန်ကန်မှုရှိရင်ဘယ်လိုလုပ်ဆောင်မလဲတကယ်လို့ကိုက်ညီမှန်ကန်ခြင်းမရှိရင်ဘယ်လိုလုပ်ဆောင်မလဲဆိုတာလေးကို A formula သုံးပြီးတော့တွက်ကြည့်လို့ရပါတယ်ကဲအခုတစ်ခါတွက်ချင်တာကကြတော့ဒီ pass တွေ fail တွေကိုတွက်ချင်တာဒါဆိုလို့ရှိရင်ဥမာစကားလွင် pass လား fail လားသိချင်နေဆိုရင်တော့စကားလွင်နဲ့တန်းတန်းလေး pass ရဲ့အောက်မှာစေပွားနာချပါပြီးပြီဆိုလို့ရှိရင်တော့ဒါ formula တွေသုံးပြီးတော့အတွက်က insert function ကိုနှိပ်ပါဒီထဲက A formula ကိုရေးပါမယ်ပြီးပြီဆိုလို့ရှိရင်တော့ okay နှိပ်ပါပထမဆုံးသူကတော့ A formula မှာပေါ့ logical တက်ရှိတယ်ပြီးရင်တော့ value true ရှိတယ် value false ရှိတယ်ပထမဆုံး logical တက်ရဲ့နေရာမှာကပေါ့နော် pass ကိုသိချင်တာမလို့ဒါဆိုရင် COUNTIF နဲ့တွဲပြီးသား pass subject အောက်မှာရှိတဲ့အရေးအတွက်ကိုရေးပါမယ်ဒါဆိုလို့ရှိရင်ဒီစာမှုရဲ့အောက်မှုအတွက်ဆိုလို့ရှိရင်ပေါ့နော်ဒါဖြည့်ထားတာ6ဘာသာပေါ့နော်ဒါဆိုရင်အဲ့ဖြည့်ထားတဲ့6ဘာသာလေးက equal 6တကယ်လို့အရေးအတွက်6နဲ့သာညီခဲ့မယ်ဆိုလို့ရှိရင်ဒါဆိုရင်စာမှုပဲအောက်မှာပါနော်ဒါဆိုလို့ရှိရင်တော့ value true နေရာမှာကစားချပါမယ်ပြီး access pass ဆိုပြီးရေးပါတကယ်လို့ဒါအရေးအတွက်6နဲ့မညီခဲ့ပဲနဲ့ဥမာ2တွေ1တွေ3တွေနဲ့ညီခဲ့မယ်ဆိုလို့ရှိရင်တော့ဒါဆိုရင်တော့စာမွေးကြမှာပါဒါကြောင့်မလို့ value 4နေရာမှာကစားချပါမယ်ပြီးရင်တော့ fail ဆိုပြီးရေးပါမယ်ပြီးရင်တော့ okay နှိပ်ပါကဲဒါဆိုလို့ရှိရင်တော့သူက pass ဆိုပြီးတော့ထွက်ပါတယ်ကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်စာစာလွင်ဖြည့်ထားတဲ့ pass subject က equal အရေးအတွက်6နဲ့ညီတဲ့အတွက်ကြောင့်မလို့ဒါ pass ဆိုပြီးတော့ထွက်တာပါဥမာထွန်းသူရအတွက်တွက်ချင်တယ်ဆိုလို့ရှိရင်လည်း pass ရဲ့အောက်မှာ10ပွားနာချပါပြီး insert function နှိပ်ပါမယ် if ကိုရေးပါ okay နှိပ်ပါဒါရှိမှတွက်ခဲ့တဲ့အတိုင်းပဲ pass ကိုတွက်တာမလို့ pass subject ယူပါမယ်ပြီးရင် equal 6အရေးအတွက်6ညီခဲ့မယ်ဆိုရင်ဒါစာမွေးအောင်မှာဒါဆိုရင်တော့ value true နေရာမှာကစားချ pass ဆိုပြီးရေးပါမယ်ပြီးရင်တော့ value false နေရာမှာကစားချပါမယ် fail ဆိုပြီးတော့ရေးပါပြီးရင်တော့ okay နှိပ်ကြည့်လိုက်မယ်ဒါဆိုရင်တော့သူကတော့ fail ဆိုပြီးထွက်ပါတယ်ကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်ထွန်းသူရရဲ့ pass subject ကဒါ6နဲ့မညီဘူးပေါ့နော်ဒါကြောင့်မလို့သူက fail ဆိုပြီးထွက်တာကဲဒါဆိုရင်ကျန်တဲ့ e အတွက်လေးတွေကို formula သုံးပြီးတွက်တဲ့ကြောင့်မလို့ fail ဆဲလို့ရပါတယ်ကဲဒါဆိုရင် pass ကိုတွက်လို့ရသလို fail ကိုလည်းတွက်လို့ရပါတယ်ကဲဒါဆိုရင် fail ရဲ့အောက်မှာ10ပွားနာချပါမယ်ပြီးရင် insert function if ကိုရေးပါမယ်ပြီးရင် okay နှိပ်ပါမယ် fail ကိုတွက်ချင်တဲ့ဆွဲတဲ့ကြောင့်လို့ဒါ fail မှာရှိတဲ့ fail subject အောက်မှာရှိတဲ့အရေးအတွက်ကိုရေးပါမယ်ဒါဆိုရင်စာမှုပဲအောက်မှုကအတွက်ဆိုလို့ရှိရင်တော့ကြားတဲ့ဘာသာမရှိရပါဘူးဒါကြောင့်လို့မရှိဘူးဆိုတော့ဘာနဲ့ညီလဲဆိုရင်တော့0နဲ့ညီရပေါ့နော်ဒါကြောင့်မလို့ equal 0တကယ်လို့ဒါဒီ0လေးကL2 မှာရှိတဲ့အရေးအတွက်နဲ့အမှန်တကယ်ညီခဲ့မယ်ဆိုရင်ဒါဆိုရင်ကြားတဲ့ဘာသာမရှိဘူးကြားတဲ့ဘာသာမရှိရင်စာမွေးအောင်မှာဆွဲတဲ့ကြောင့်မလို့ value true နေရာမှာကစားချပါပြီးရင်တော့ access pass ဆိုပြီးရေးပါမယ်တကယ်လို့ဒါ0နဲ့ညီပဲနဲ့1နဲ့2တွေနဲ့ညီခဲ့မယ်ဆိုရင်တော့ဒါကြားတဲ့ဘာသာရှိလို့ပေါ့နော်ဒါကြောင့်မလို့ value 4နေရာမှာကစားချမယ်ပြီးရင် fail ဆိုပြီးတော့ရေးပါမယ်ပြီးပြီဆိုရင်တော့ okay နှိပ်လိုက်ပါဒါဆိုရင်တော့သူက pass ဆိုပြီးတော့ထွက်ပါတယ်ကြည့်လိုက်တဲ့အခါမှာဆိုရင်သူ့ရဲ့ pass subject ကဒါ0နဲ့ညီတယ်ပေါ့နော်ဒါဆိုရင်တော့ကြားတဲ့ဘာသာမရှိဘူးဒါကြောင့်လို့သူကဒီမှာ password စာသားလေးပြပြရပါကဲဒါဆိုရင်ကျန်တာလေးတွေကိုလည်းတွက်ကြည့်လို့ရပါတယ်ကဲဒါကတော့အခုတော့ face ဆွဲကြည့်ပါမယ်နော်ဒါဆိုရင် face နဲ့လေးပုံထားပြီးတော့ face ဆွဲကြည့်လိုက်ပါဒါဆိုတော့ဒီမှာအဖြေနှစ်ခုညီနေတယ်ဆိုလို့ရှိရင်တော့မှန်ပါတယ်အခုပြောသားတာလေးတွေကိုလက်တွေ့လှုပ်ဆောင်ကြည့်ကြပါ